မိန်းကလေးငယ်ကစကားမပြောနိုင်တဲ့ကောင်လေးရဲ့နှက်ခမ်းကိုအသာရလေးထိလိုက်တဲ့အခါနောက်စက္ကန့်မှာတင်ကောင်လေးကစကားစပြောလာတယ်ဒါကိုကြားလိုက်ရတဲ့ကြီးယာကမျက်ရည်တွေဝဲလာပြီးဝမ်းသာအားရဖြစ်သွားခဲ့တယ်ဒီကလေးမလေးကတာမန်ကလေးတယောက်မဟုတ်ပဲသူတို့ရဲ့ကံကြမ္မာကိုပြောင်းလဲပေးဖို့ရောက်လာတဲ့နှက်သမီးလေးတစ်ပါးလို့သူမခံစားလိုက်ရတယ်မိန်းကလေးငယ်လေးတယောက်တည်းအထီးကျန်ဖြစ်နေတာကိုမြင်တော့ကြီးယာကသူမကိုမွေးစားဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့ဒီကလေးမလေးကလွန်ခဲ့တဲ့ခဏလေးတင်ကားမှသူမအဖေရဲ့လမ်းဘေးမှာအဆုံးပစ်ခံခဲ့ရတယ်ဆိုတာကိုတော့ကြီးယာမသိရှာပါဘူးသူမအဖေကဒေါသတကြီးနဲ့ငါမင်းကိုဒီလောက်နှစ်တွေအကြာကြီးကျွေးမွေးဆောက်ရှောက်လာတာမင်းကငါအတွက်နမိတ်မကောင်းနဲ့အမင်္ဂလာကောင်ဖြစ်နေတာကိုလို့ပြောပြီးကောင်မလေးကိုလမ်းဘေးမှာရဲရဲဆက်ဆက်ပစ်ထားခဲ့တာပါအဲ့ဒီအချိန်မှာတင်တက်မှုတယောက်ရဲ့ဇနီးဖြစ်သူကြီးယာကကားနဲ့ချက်မောင်းလာခဲ့တဲ့စကားမပြောနိုင်တဲ့သူမသားလေးကလမ်းဘေးမှာငိုပြီးထိုင်နေတဲ့ကလေးမလေးကိုမြင်တော့ကားရက်ခိုင်းပြီးသွားချော့ပါတော့တယ်အဲ့ဒီအချိန်မှာကောင်မလေးကကောင်လေးရဲ့နှုတ်ခမ်းကိုမြစ်တာတရားနဲ့အသာရထိလိုက်တဲ့အခါကောင်လေးရဲ့ပါးစပ်ကနေရုတ်တရက်အတန်ထွက်လာခဲ့တာပါအဲနောက်ကြီးယာကမိန်းကလေးငယ်လေးကိုအိမ်ခေါ်လာခဲ့တယ်ပထမဆုံးပိုက်သူညအောင်ကျွေးမွေးပြီးကလေးမလေးခန္ဓာကိုယ်တမလာအောင်တက်သားချက်ကျွေးဖို့အိမ်စီတွေကိုပတ်စံပေးပြီးခိုင်းလိုက်တယ်ဒါပေမဲ့အဖွားကတော့ဒါကိုလုံးဝသဘောမကျပါဘူးသူမကဒေါသတကြီးနဲ့အခုကစစ်ဖြစ်နေတဲ့အချိန်ပြင်ငါတို့မှလည်းပတ်စံကချွေတာသုံးနေရတာကိုညီကနောက်ထပ်ကလေးတစ်ယောက်ကိုပါထပ်မွေးချင်နေသေးတယ်ပေါ့လေလို့ပြောပါတယ်ကြီးယာကဒီကလေးမလေးကတနာစရာကောင်းပါတယ်အဖွားအားရဲ့သမီးတို့ခေါ်ထားပေးတာကုသိုလ်ရတာပေါ့လို့ရှင်းပြပေမဲ့အဖွားကတော့စိတ်မပြောင်းလဲခဲ့ဘူးသူမကကောင်းမှုကုသိုလ်တွေကအားလုံးကိုအစဉ်ပြေစေတာဆိုရင်ငါသားကဘောဘာလို့အခုထိပျောက်ဆုံးနေရသေးတာလဲလို့ပြန်ပြောခဲ့တယ်စိတ်ဆိုးမှန်ဆိုးနဲ့အဖွားကကောင်မလေးကိုထမင်းမကျွေးခဲ့ဘူးအဲ့ဒီအချိန်မှာတင်ကောင်လေးကအဖွားလိုစကားကိုပြက်ပြက်သားသားခေါ်လိုက်တယ်ခဏလောက်တော့အဖွားကသူ့မနာကိုသူ့မတောင်မယုံနိုင်အောင်ဖြစ်သွားရတယ်သူမရဲ့ညီလေးကတကယ်ပဲစကားပြောလာတာကိုကြီးယာကဒါတွေအားလုံးကဒီကလေးမလေးကြောင့်ဖြစ်လာတာပါလို့ပြောပေမဲ့အဖွားကတော့လက်မခံနိုင်သေးဘူးအဲ့ဒီအခါမင်းကလေးကငွေယိုပြီးအဖွားရဲ့သမီးကိုနှိမထုတ်ပါနဲ့နော်လို့တောင်းပန်ရှာတယ်ဒါပေမဲ့အဖွားကဂယုမဆိုင်ပဲသူမကိုအိမ်ပြင်ထုတ်ဖို့ပဲစူးစမ်းနေတဲ့အချိန်မှာပဲအဖွားအားကျမရေးချင်တွေကချက်ချင်းဆိုးရွားသွားတော့တယ်ဆရာဝန်ရောက်လာပြီးသွေးကုန်လုံးကိုစမ်းသက်ကြည့်ကခေါင်းခါရင်မျောလင်းချက်မရှိတော့ဘူးနောက်ဆုံးအတွက်ပြင်ဆင်ထားကြပါတော့လို့ပြောလိုက်တယ်အဖွားကကြီးယာကိုအနားခေါ်ပြီးနောက်ဆုံးမှရမယ့်စကားတွေကိုပြောပါတော့တယ်အခုကစပြီးညီပဲဒီအိမ်ကိုဦးစီးရတော့မယ်ဒီကလေးကိုဆက်ထားခြင်းနေဆိုရင်လည်းထားလိုက်ပါတော့သူကလေးကံကြမ္မာရဲ့နှိစက်မှုကိုခံထားရရှာတဲ့ကလေးပဲလို့ပြောခဲ့တယ်ကြီးယာကငိုပြီးအဖွားရဲ့အဲ့လိုစကားတွေမပြောပါနဲ့လို့ပြန်ပြောရှာတယ်ကလေးနာတယောက်စလုံးကလေးငိုပြီးအဖွားနေပြန်ကောင်းလာမှာပါလို့ပြောကြတယ်အဖွားကမိန်းကလေးငယ်လေးကိုတောင်းပန်ပေမဲ့သူမရဲ့အခြေအနေကတဖြည်းဖြည်းပိုဆိုးလာပြီးဆရာဝန်တွေတောင်စိုးရိမ်တုန်လှုပ်ကုန်ကြတယ်ဒါပေမဲ့မမျှော်လင့်ပဲအဖွားကရုတ်တရက်ထထိုင်လိုက်ပြီးငါဘယ်နားမှမနာတော့ဘူးလို့ပြောလိုက်တော့လူတိုင်းအံ့အားသင့်သွားကြရတယ်အခုတော့ဒီကလေးမလေးကသူတို့အိမ်ရဲ့လက်ကောင်လေးဆိုတာကိုအားလုံးကတကယ်ကိုယုံကြည်သွားကြပါပြီဒါပေမဲ့ကလေးမလေးကတော့အဖွားနေကောင်းသွားပြီဆိုရင်သူမကိုအိမ်ကနေပြန်နေထုတ်မလားဆိုပြီးကြောက်လန့်နေရှာတယ်